မင်္ဂလာပါရှင်2024ခုနှစ်အော်တိုဘာလ6ရက်နေ့ရက်နေ့လည်ခင်းသတင်းလေးကိုတင်ဆက်ပေးပါမယ်။ကျွန်မကတော့မှုမှုပါရှင်။ KIA ကပန်ဝါသွားတဲ့လမ်းပေါ်မှာရှိတဲ့စစ်စခန်းတချို့ကိုထပ်မံသိမ်းပိုက်လိုက်ပြန်ပါတယ်။ပလောတောင်ရကန်းရွာကိုစစ်ရှုံးကောက်စီကဝင်ရောက်စီးနှင်းပြီးခလေးငယ်နဲ့အမျိုးသမီး20နဲ့အမျိုးသား5ဦးကိုဖမ်းဆီးသွားတယ်လို့ဆိုပါတယ်။မန္တလေးတိုင်းကငဇုံမြို့နယ်မင်းနေကုန်းနယ်မြေရဲစခန်းကို PDF တွေကတိုက်ခိုက်သိမ်းပိုက်လိုက်ပြန်ပါတယ်ရှင်။ဒီသတင်းနဲ့အတူဒီကနေ့နေ့လည်ခင်းရဲ့ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကချင်ပြည်နယ်ချီဖွေမြို့နယ်ပန်ဝါမြို့ကိုသွားတဲ့လမ်းပေါ်မှာရှိတဲ့စစ်ရှုံးကောင်စီလက်အောက်ခံတပ်စခန်းတချို့ကိုကချင်လွတ်လပ်ရေးတပ်မတော် KIA ပူးပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်လိုက်ပြီးမြို့ကိုဆက်လက်ထိုးစစ်ဆင်ရန်ပြင်ဆင်နေတယ်လို့သတင်းရကြောင်းစစ်ရေးသတင်းအမြင့်တွေကပြောပါရယ်။အော်တိုဘာလဆန်းတွင်ဆော့လော်မြို့စတင်မာလကုံပိုင်းတွင်ချီပွေမြို့ကိုတိုက်ခိုက်သိမ်းပိုက်ထားသည့် KIA ပူးပေါင်းတပ်သည်အော်တိုဘာ3ရက်နေ့မှချီပွေပန်ဝါလမ်းပေါ်ရှိ17မိုင် BGS စခန်းကိုသိမ်းပိုက်ခဲ့ပြီးအော်တိုဘာ4ရက်တွင်ပန်ဝါသွားတဲ့လမ်းပေါ်ရှိလန်ကျော်စစ်ကောင်စီယာယီစခန်းကိုသိမ်းပိုက်နိုင်ခဲ့တယ်လို့ကချင်စစ်ရေးသတင်းအမြင့်တွေကအသိပေးထားပါရယ်ရှင်။လန်ကျော်စစ်ကောင်စီယာယီစခန်းသိမ်းပိုက်စီမှာလက်နက်ခဲယမ်းများပြားရရှိခဲ့တယ်လို့လည်းသိရပါဗျ။ပန်ဝါတော့မရောက်သေးဘူး။ပန်ဝါအနီးနားကစစ်စခန်းတစ်ခုအဲ့ဒါသူတို့ရဲ့ပန်ဝါတက်သွားမယ်။17မိုင်ထဲကတက်တစ်ခုကို KIA ကသိမ်းပိုက်လိုက်တာ။အခုပန်ဝါဘက်ထိုးစစ်ဆင်ဖို့ပြင်ဆင်နေတယ်လို့သတင်းရတယ်လို့စစ်ရေးသတင်းရင်းမြစ်တွေကပြောဆိုပါတယ်ရှင်။ KIA နဲ့ KPDF ပူးပေါင်းတက်များသည်စက်တင်ဘာလ29ရက်နေ့မှအော်တိုဘာလ2ရက်နေ့အထိလေးရကြာထိုးစစ်အတွင်ချီပွေမြို့နယ်ဆော့လော်မြို့ကိုတိုက်ခိုက်သိမ်းပိုက်ခဲ့ရာစစ်တပ်ပန်နဲ့လက်နက်ခဲယမ်းအများအပြားရရှိခဲ့ပါတယ်။ချီပွေတိုက်ပွဲတွင်စစ်ကောင်စီနဲ့ပြည်သူစစ်များသည်ပန်ဝါဘက်ကိုထွက်ပြေးသွားတယ်လို့သတင်းအရင်းမြစ်တို့ကကြေညာထားပါတယ်ရှင်။ယခု KIA ထိုးစစ်ဆင်နေတဲ့ဒေသသည်စစ်ကောင်စီလက်အောက်ခံဦးစခုံတိန်ရင်ဤကချင်အထူးဒေသတစ်နယ်မြေဖြစ်ပြီးလက်ရှိမှာကချင်အထူးဒေသတစ်အတွင်စတုံဆော့လော်ချီပွေမြို့ကို KIA ကအချိန်တိုအတွင်းတိုက်ခိုက်သိမ်းပိုက်ထားတာပါ။ဒါပြင်ဒေသတွင်လမ်းကြောင်းတွေကိုလည်း KIA ပူးပေါင်းတပ်တွေကထိန်းချုပ်ထားပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တနင်္လာနေ့တိုင်းပလောမြို့နယ်တောင်ရကန်းကျေးရွာကိုစစ်ရှုံးကောင်စီတပ်ကဝင်ရောက်စီးနှင်းပြီးရွှေငွေအပါဝင်အဖိုးတန်ပစ္စည်းများဆိုင်ကယ်များကိုလူရက်ကအမျိုးသမီးခလေးနဲ့ရွာသားအများအပြားကိုဖမ်းဆီးထားကြောင်းထွက်ပြေးလွတ်မြောက်သွားတဲ့ပြည်သူတွေကပြောကြားထားပါရဲ့ရှင်။အော်တိုဘာ၄ရက်နေ့နနက်6နာရီအချိန်အကြမ်းဖက်စစ်ရှုံးကောင်စီတပ်ကစစ်ပြင်းကြီးကျေးရွာကနေတောင်ရကန်းကျေးရွာဘက်ကိုစစ်ကြောင်းထိုးလာတာဖြစ်ပါတယ်။အဲ့ဒီနောက်မှာကျေးရွာအတွင်းကိုဝင်ရောက်စီးနှင်းပြီးရွှေငွေနဲ့ဆိုင်ကယ်များကိုခိုးယူလွတ်ရက်ကြောင်းဒါ့အပြင်အမျိုးသမီးများခလေးများနဲ့ရွာသားအများအပြားကိုဖမ်းဆီးသွားကြောင်းလည်းသိရပါတယ်။ဒီအကြောင်းအရာကိုဒေသခံတဦးပြောပြတာကကျွန်တော်တို့တောင်ရကန်းကျေးရွာဆိုတာပလောမြို့နယ်မှာတခုတည်းသောတဏိတကြားနဲ့မြမရိုးရာရှွန့်အိုးတွေထုတ်လုပ်တဲ့ရွာဖြစ်ပါတယ်။အော်တိုဘာလ၄ရက်နေ့မနက်6နာရီခန့်မှာတောင်ရကန်းကျေးရွာကိုစစ်ပြင်းကြီးကျေးရွာကနေစစ်ကြောင်းထိုးလာတဲ့စစ်တပ်ကဝင်ရောက်စီးနှင်းပါတယ်။ဆိုင်ကယ်25စီးလောက်လူရက်ခံရပါတယ်။နေအိမ်တွေကိုဝင်ဖောက်ပြီးရွှေနဲ့ပတ်စံတွေဖုန်းတွေလူခံရတယ်လို့ဒေသခံတဦးကပြောပြထားပါတယ်ရှင်။စစ်တပ်ကကျေးရွာအတွင်းကိုစစ်ကြောင်းထိုးဝင်ရောက်ချိန်ရွာသားအများစုတင်းရှောင်နိုင်ခဲ့တော့လဲမတင်းရှောင်နိုင်တဲ့ကလေးနဲ့အမျိုးသမီး20ခန့်အမျိုးသား5ဦးတို့ကိုစစ်တပ်ကဖမ်းဆီးသွားတာလည်းဖြစ်ပါတယ်။လက်ရှိမှာတောင်ရကန်းကျေးရွာတစ်ခုလုံးထွက်ပြေးတင်းရှောင်နေရကြောင်းသိရပါတယ်။လက်တလောတောင်ရကန်းကျေးရွာအုပ်စုအပါအဝင်လဲကျွန်းဝစစ်ပြင်းကြီးစပူပြင်းတက်လာတော့စတဲ့ကျေးရွာ70ခုမှပြည်သူအလုံးနေအိမ်စွန့်ခွာထွက်ပြေးနေကြရပါတယ်ရှင်။ဆလဘီမကွေတိုင်းခံကောမြို့နယ်စကိုင်းတိုင်းဒီပရင်မြို့နယ်အတွင်းကိုစစ်ရှုံးကောင်စီတပ်ကအော်တိုဘာလ5ရက်နေ့မနေ့ကမွန်းလယ်ပိုင်းအချိန်မှာလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့ပြီးတိုက်ခိုက်ခံရမှုအတွင်းမျိုးသားတအူးတေဆုံးခဲ့တယ်လို့ဒေသခံတွေထံကသိရပါဗျ။ခံကောမြို့မြောက်ပိုင်းရေရှင်မကြေးရွာရဲ့အနောက်ဘက်တဖားလုံးအကွာရှိကုန်းမြင့်တနေရာကိုမွန်းလယ်12နာရီကျော်မှာတိုက်လေရင်နှစီးနဲ့ဘုံလေးလုံးကျဲချခဲ့တာဖြစ်ပြီးဒီတိုက်ခိုက်မှုမှာကျွန်းခုံသာကြေးရွာနဲ့အသက်50အရွယ်မျိုးသားတအူးတေဆုံးခဲ့တာလို့ဆိုပါရယ်။ဆုံးသွားတဲ့လူနဲ့နောက်တစ်ယောက်ပါသေးတယ်။ဘုံကျဲတာကိုသွားကြည့်ကြတာဆုံးသွားတဲ့သူက6တောက်တစ်ဖက်မတန်ဘူး။နောက်တစ်ယောက်ကမြောင်းတစ်ခုမှဝင့်နေလိုက်ရလို့ဘာမှမထိခိုက်လိုက်တာ။ကြားတဲ့ဘုံဒီတစ်လုံးနဲ့တစ်လုံးအကွာအဝေးက
350လောက်กว่าတယ်လို့အခြေအနေကိုဒေတာကန်တူကရှင်းပြပါတယ်ရှင်နောက်ဆုံးသတင်းတပုတ်အနေနဲ့မန္တလေးတိုင်းငန်းစုံမြို့နယ်ရှိမင်းနေကုန်းနှမ်းမြေရဲစခန်းကို PDF ရဲဘော်တွေကတိုက်ခိုက်ခဲ့ရာစစ်ရှုံးကောင်စီတပ်ထိခိုက်မှုရှိကြောင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကပြောကြားပါတယ်ရမန်နေ့အော်တိုဘားလ5ရက်နေ့နေ့လယ်2:45မိနစ်ခန့်ကစပြီးမင်းနေကုန်းရွာရှိစစ်ကောက်စီတက်နဲ့ရဲများတက်ဆွဲထားတဲ့ရဲစခန်းကို60မမလက်နက်ကြီးများဒရုန်းဖြင့်ဘုံသီးများကျဲချတိုက်ခိုက်ခဲ့ကြောင်းနောင်ရိုးအထူးပြောက်ကြား NYSGFE တာဝန်ရှိသူတို့ကပြောပါတယ်တေတဲ့စခါတွေကိုမိရှို့နေတယ်ပြောတယ်၃ဦးထိခိုက်ဒဏ်ရာရတယ်လို့သူကပြောပါတယ်မင်းနေကုန်းရဲစခန်းမှာစစ်ရှုံးကောင်စီတပ်ဖွဲ့ဝင်တွေဟာဇူလိုင်လအတွင်းစခန်းစွန့်ခွာသွားပြီးအဲ့ဒီစခန်းကို PDF တွေကဝင်ရောက်မီးရှို့ခဲ့ပါသေးတယ်ထို့နောက်စခန်းအတွင်းပြန်လည်ခြေချလာပြီးထပ်မံတိုက်ခိုက်ခံရခြင်းဖြစ်ကြောင်းကာကွယ်ရေးတပ်ဖွဲ့တွေကပြောထားပါတယ်ရှင်စစ်ရှုံးကောင်စီဘက်ကလည်းမင်းနေကုန်းရဲစခန်းကိုတိုက်ခိုက်ခံရတာကိုဝန်ခံထားပြီးအထိခိုက်မရှိဘူးလို့သူတို့ရဲ့ Telegram Channel တွေကနေဝါဒဖြန့်နေပါတယ်ရှင်ဒီကနေ့နေ့လည်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါပြည်သူအပေါင်းကိုစိတ်နှပြကျမ်းမာချမ်းသာပြီးဆက်အနာရှင်စနစ်ဆိုလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်နိုင်ငံတော်ကိုသူစစ်ချမည်